တဲ့စင်ကြောအပြစ်ကင်းတဲ့အဆိုတော်တယောက်နေလဲစင်ပေါ်တင်ထားပါလေ။အေးဒါဘောဟုတ်တယ်ဘော။ခုရောပဲငါတင်ချင်းကြောင်းနေပဲဆိုရင်ဒဇန်တရက်ကွက်တဲ့နေတာလေ။ဟုတ်လား။ဒါမှမဖြစ်ခင်ကတော့ကသူကစိုးရလား။ပြောမဆိုးပါသူ့ဆူနေတာမဆိုးပါဘူးမဆိုးပါဘူးဟုတ်သူကပြတ်တယ်ပြောစကားပြောတငငချင်းနေရကစားပေါ်ကစားပါပြတ်တယ်သူကလူလူမြူတာပြူတာလည်းမရှိဘူးသူကဒဲလို့ပဲဟုတ်မကောင်းရင်မကောင်းကောင်းရင်ကောင်းတယ်တော်တော်များများသူဘဖပါလာတယ်တခါဖြစ်ဖြစ်သွားခေါ်ဟုတ်အဲသူကတော့ရင်လဲသူနဲ့ငွေကြီးစကားဟိုရှုတင်မနီယာနဲ့စကားပြောနေဟဲ့ကိုဝန်နိုင်ထိုးငါနဲ့စကားပြောနေသူနဲ့ပဲသူပြေးသိမ့်မှာပါဘာသူနဲ့တရားကြီးရသူတရားကြီးရညှိတာဟုတ်ဟိုနောက်တစ်ခုကလည်းဟိုသူကသူကမင်းသားဆိုတော့သူ supporting လုပ်မယ်သူပြန်ပတ်ပဲပြန်ပတ်တက်လူပဲသူကလူရင်တာလေဩသူပြောတာနာခါးပြေနားထောင်နေမကြိုက်ဘာကြောင့်အဲ့လိုမှသူ IT လို့လုပ်ရမှာဟုတ်ရှေ့ရတော့ရောက်တာသူကြော်ရေးဆိုရင်ရှိန်ပြီးတော့မလုပ်ရဘူးအောက်အကြဟိုကတော့တန်ငယ်ချင်းပဲပြောမလားဆိုမလားသူပြသူစက်ကုန်းပြောကိုငါကုန်းပြတော့အဲ့ဒါမျိုးလူကျင်တာဟုတ်အဲစိတ်ကလေးဂိုင်းမှာကြတော့ဒါတရားကဘယ်လိုလဲဆိုးခဲ့ဘူးလားရှိရစင်ကုန်းလေးဆိုဘောတော့နာမည်သာကြီးတယ်ဘာဘာတို့ကဒီဒုက္ခမပေးဘူးဥမာသားရဲ့သားတစ်ခွက်ဥမာသားရဲ့ giant ပေါ့နော်အကျဉ်းနဲ့ရံဖြစ် fair fight fight ပြီးပြီးပြီးလက်ဆွဲနှုတ်ဆက်သွားရရညိုးမရှိတော့ဘူးပြီးတော့ခိုးတာဖွက်တာလိန်တာညာတာတွေမရှိဘူးအဲ့နာမည်သာไกลสุลุถ่าจ้ะสิงห์ลียูว่าลูกชายเองนูว่าเอ้าล่ะครับอู้จ่อเนี่ยไอ้มาซะไปแล้วอู้จ่อเบ้งงะตังจิเจ้านี่เป้ตัวเองดะจันเนี่ยตะยักกว่าจะหนีล่ะนี่ฮัลโหลแต่อู้จ่อจ้ะแล้วจ้ะไอ้กูเมนทาไม่ผิดเขเนี่ยตัวอ่ะกูซู้ล่ะล่ะกูปกติไม่ซู้อู้จ่อไม่ซู้อ่ะตู้สูหนีล่ะไม่ซู้อ่ะฮัลโหลไม่ซู้อ่ะครับมันตัวอ่ะเป็ดတယ်ဆိုစကားပြောတယ်ตังจิเนี่ยกะซ้าบ่กะซ้าเป็ดတယ်ตัวอ่ะลูกหนูราปิ่ราเลยไม่ရှိอยู่ตัวเดรู้เว้ยအမကောင်းရင်မကောင်းကောင်းရင်ကောင်းတယ်ဟုတ်အဲ့အခုလက်ကျော်တော့တထူးစားကားတွေရောရှိလားအမတရားစကားတွေအဲသူနေရတော့နေကမွေးတဲ့လားရှိတယ်ဟုတ်တော့ကျွန်တော်ကျွန်တော်နေကမွေးတဲ့လားအဲ့ဒီကားလည်းတော်တော်သေယုဆောင်ပါတယ်ဟုတ်တော်တော်လေးကိုသူပို့ပါပါတယ်ဟုတ်သူလည်းတော်တော်တူကားတာလေးကြတော့အကျသူကဘာဘာကတင်းတင်းထွက်ရမန်နေဂျာပေါ့မန်နေဂျာနော်အဲဥကျော်နဲ့ဆက်ဆံနေတဲ့ကြတော့တင်းတင်းထွက်ကဘာဘာကိုသူ့ကိုမန်နေဂျာတယောက်အနေနဲ့ခိုင်တာပေါ့ကျေစင်ကြောအပြစ်ကင်းတဲ့အဆိုတော်တယောက်နေလဲစင်ပေါ်တင်ထားပါလေ။အေးဒါဘောဟုတ်တယ်ဘော။အဲ့ဒါကိုချက်ကြီးကသူ့အဖေမဟုတ်ကြောင်းပြိသက်တီးဖို့လိုရဲ့တဲ့။ဟမ်။ဥကျော်ကလည်းအဲ့ဒါသူပေါင်းတော့အဟုတ်မှတ်တာဘောလေသူသားလေးဘောပိုင်းသူအဲ့ပတ်စံတွေပဲဘဘလာပြီတဲ့ပတ်စံတွေလွတ်ပြတ်တာပါလေသူ။ဟုတ်။သူကပြင်တော့သူသားနဲ့သူ့တွေ့မခံဘူးလေ။ဟုတ်။ပါရီကတော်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 လေးကောင်းပါလေ။ဟုတ်။အဲ့သူဘုန်းကြီးဟုတ်ပြီနောက်ပါတော့တွေ့ပြတ်လား။ဘုန်းကြီးနောက်ပိုင်းမတွေ့တော့သူလည်းသွားမတွေ့တော့မတွေ့တော့အာဒီနေ့ဒါစီအောင်လာဖြစ်တဲ့အကြောင်းလေးပြောပါဦး။အော်ဒီနေ့အစတလတခါဘဘတို့တကြီးထောက်ပံ့ရုပ်ရှင်ဆွေးမှာထောက်ပံ့တယ်လေ။အဲ့ဒါလေးဟိုကတရက်နေ့ရနေ၃ရက်၃ရက်ပေါ့နော်။အဲ့ဒါလေး၃ရက်နေ့ဆိုတော့တကြီးပူဇော်ပွဲပင်စင်လေးလာထုတ်တာပါ။ဟုတ်ကဲ့ပါ။တကြီးပူဇော်ပွဲတက်တာဘယ်နှစ်လောက်ရှိပြီလဲ။တကြီးပူဇော်ပွဲတက်တာဆိုနည်းဆုံးဘယ်လောက်ရှိပြီလဲ။၁၀နှစ်လောက်ရှိပြီ။ရှိပေါ့။အ80တည်းရစတက်ရတာ။အခုဘဘအခု80တည်းဝင်နေပြီဆိုတော့80တည်းကိုလာဝင်တာပေါ့နော်။ဟုတ်အဲ့တော့ဒါကိုရာကဒါဘရော့ကတကြီးတရားရောက်သွားတော့ဒါဘလူးလေးရောခက်သားလားရှိတယ်။စိတ်ထဲမှာဟောငါအသက်ရှိပါသေးလား။ဒါပြည့်ငါဦးဘယ်လိုပဲဖြစ်ဖြစ်ငါ့ဦးများတကယ်လို့များလာပြီးတော့သေယုတ်ဆောင်ကရိတာလာငိုင်းတော့ငါရတဲ့ကရိတာငါလုံနိုင်ပါသေးတယ်။ဆိုစိတ်ထဲမှာအခုတည်းဇွဲရတော့ရှိရော။ကားတော့ရိုက်ရှိပြီအောင်။ကားတော့အခုဘဘာတို့ကားကြီးတကားလေးရိုက်ပြီးပါပြီဟို။ကြောက်ကြကောင်းတော့ဆယ်ဆိုရလေအဲဥတီငယ်ဟိုအနေရိုက်တာပါဘဘပဲဥဆောင်ပြီးတော့လုပ်တာပါဟုတ်ပါအဲ့အဲ့မှာကတော့ဘလိုကာတာလေးနေလဲဘဘအဲ့ဒီမှာကြောင်းဟိုကြောင်းကပ္ပိယာကြီးပေါ့ကပ္ပိယာကြီးဟုတ်ကားပြိုက်တာဘလောက်ကြာရောပြိုက်တာလဲအသက်85လောက်ပဲတည်းကစာမရကြောက်တာငါတင်တော့ရှိရိုက်ရိုက်လည်းမရိုက်နိုင်တော့တစ်ခါကျရင်တာဟိုဟွန်တဆင်းမှာပေါ့ဒါလောက်ပဲတန်းတစ်ခါကျထိတ်ဆမေးအော်ခါရနောက်စားတည်းထိတ်ဆမဲ့ဟုတ်ရလဲအားနာတယ်လေကိုအဲ့ဒါအာဘယ်ကကြာလဲငါလည်းကတည်းကကြာကြီးကတော့ကိုရိုက်ပေးပေါ့ပြောတော့ဘယ်လိုလဲပျော်သွားရှိတယ်ဟိုစိတ်ထဲမှာလေးတွေဟိုအသက်ဆုံးဖြစ်တယ်လို့ဖြစ်ပြောအခုမှငါဘောကပြန်ဆပါလားငါရုပ်ရှင်နဲ့ပြန်ရိုက်နေပါဆိုစိတ်ကလေးတမျိုးဖြစ်လူကတော့စိတ်ခုခုလူကလားအဲ့ငါတငချင်းနဲ့တွေ့ရင်ပို့ဆိုးတာပေါ့အသက်80ပါလို့ခရီးမထားတော့ဘူးငယ်တုန်းကဟာလေးပြန်ပြောအာဘယ်လိုရုံးဝင်ရတယ်ဘယ်လိုဒုက္ခတွေခံရရလဲဆရာတော်တွေကဘယ်လိုပညာပေးတာတွေပေါ့လေ
ဒါပြင်တခုတော့နှိုင်းရှင်ပြအခုခေတ်ရုပ်ရှင်တွေရောက်တဲ့ဒီသေယုတ်ဆောင်နေတဲ့ဘဘတို့ခေတ်ရောက်တော့ ਆ နေမတူသူကဘဘတို့ကအရန်ခတ်တာဟုတ်ဘဘတို့ကအိမ်မှာတထေးသားနော်ဟုတ်အာအိမ်ကလည်းဘဘတို့ထဲမှာအမှုပညာတရားမောင်ပါတော့ပါနော်ဒါပြင်ဆရာဘဘရဲ့ဆရာအင်္ဂပေါ်အေဝမ်မောင်ထမျိုးဟုတ်ကဲ့အဲသူကနေပြီးတော့ဘုရားမင်းပုံရံချုပ်မင်းငါချန်နေရောက်ပြီသူကအဝစားလဲကာရီစေကြည့်ဆွေးရတယ်ရေဟာကောက်ရေကြံတိုက်ရတယ်အဲ့လိုလုပ်ခဲ့ရတယ်အောက်ခြေသိမ်းလို့ရတာမလွယ်ဘူးကြောက်လို့ဆိုတာဟုတ်တယ်ဟုတ်ဒီကိစ္စလည်းလွယ်သွားပြီနော်အခုကကြောက်သားရဲ့တာနဲ့ပတ်သက်တယ်ဘဘနဲ့ပတ်သက်တယ်ဒါအဲ့တော့လာလာမင်းလားအမေအမေလာကဲငါလည်းလိုက်ခဲ့ဆိုကားရဲပါဟုတ်အဲ့တော့ဘဘတို့တော့ကဆော့ကားတာမဟုတ်ဘူးဟုတ်ဘဘတို့ကဒီဒရိုက်တာတယောက်ကဒီကရက်တာမှာဒီလူရမှာရိုက်မယ်ဆိုဒီလူပဲဆောင်ရိုက်အခုကတော့စော်ဖားကောင်ကိုရှိတယ်မရရလက်သိမ်းရခေါ်သွားတာပါဟုတ်ပါတော့ဟာတခါကျရင်ဘာဘာဟိုမှာတင်ချင်းနေနဲ့ဟုတ်လားဟာအဲ့ရောမင်းတို့ကငါတို့ပြစ်ထားတယ်ဟာခင်ဗျားအဲ့လိုပြောတာခင်ဗျားကိုခေါ်ခိုင်းနေဟုတ်မနေရမရှိဘူးပြောတယ်ဩဦးကလည်းကျောင်းသွားခေါ်မှာမိမျိုးတက်သွားပြီယုံနာပေါ့အဲသူတို့ကလက်သိမ်းရခေါ်သွားပြီတော့စော်ဖားကောင်ကိုသူတို့ကမူပူးပြီးတယ်သူတွေပေါ့ဘာတို့လည်းပြီးတာပဲပြီးတယ်ဘာတို့လည်းနားလည်တာပေါ့ခက်ကတမျိုးပေါ့သားရင်စော်ဖားကောင်မဟုတ်ပေါ့ဒီဆက်ရလောက်ချတာဒီဆက်လောက်ချရတာအဲ့တော့ဆိုပါတာတော့မဟုတ်ဘူးအမကားကြီးကြာစင်းနေဆိုတာအဲ့ဒါလေကတိယာသူ့နေရာနဲ့သူဟုတ်လားဥကြောင်လုံးဆိုဥကြောင်လုံးနေရာဟုတ်အန်ကျော်ဆိုအန်ကျော်နေရာဟုတ်မျိုးငိမ့်ဆိုမျိုးငိမ့်နေရာဟုတ်သူ့ဟာနဲ့သူကကြီးလို့ပရိသတ်ကလည်းကြီးလို့ကောင်းတယ်ဟုတ်ကိုနဲ့မကြိုက်တဲ့ကရိတာခေါ်တော့တော့ဘာလို့လုတ်သေးဘူးဆောက်ဘယ်လိုလုတ်လို့အဲ့ဒါလေးနဲ့ကွာတာဘာမလို့အသက်လက်ကြီးပါပြီဒါပေမဲ့လည်းဘာဘာတို့ဘဲသွားသွားဘဲလာလာပေါ့နော်ဒီအမှုပညာသမားတွေကမဘတ်ကားစီလက်နေရာပေးတာလို့ဘာလို့ဘာဘာတို့အပေးခံရပါလဲအဲ့တော့အလုံးစမ်းမှချမ်းသာပါစေလို့ဘာဘာမြတ်တာပို့ပါတယ်နော်ဟုတ်ကဲ့ပါသေဆုံးပါ